Okay. Can you see my screen? Okay. At the same time, my presentation will be on English. So please use the translation option in your laptop and the mobile phones to listen that my presentation on Myanmar language. So that the simultaneous translation is available. Please listen it in Myanmar language or in English, either language you are comfortable with. Today, the topic is menstrual hygiene management. This is not a big kind of a disease or condition, but this is a issue. It's a health issue, and with link with hygiene. And there are a lot of cultural, social myths and practices are related with the menstrual hygiene. Therefore, it is really important us to know what is it and what are the things that we should do, we should not do. So that's why this webinar is more focused on these practical aspects and target for the women and girls that who are experiencing menstruation. Okay, sorry. Uh, in the world, 1.9 million women and girls and trans men and non-binary people who menstruate. It is not only that the women and girls. We need to understand that. But uh, research has shown that these women, girls, and others are not informed well and not prepared for the menstruation. Therefore, this has led to many shame, exclusion, and misconception. We believe all people who menstruate should receive information about the menstrual cycle. What is it? How to take care of your bodies during menstruation, to take informed choices about menstrual products and practices, pre-form menstrual related discrimination, assess if there is any issue, how you access to the health services, and safe physical environment with water and sanitation facilities. This is really important. And services that support menstrual health and waste management. Because this is an area where how to remove this one. Because this is a really neglected area, but 1.9 billion people are experiencing and having a bad experience about menstruation. Therefore, the WHO called 3 action from all to recognize menstruation as a health issue. It is not a hygienic issue. To have access to menstrual health related information and services by creating enabling environment to ensure that these activities are included in the relevant sectoral work plans and budgets. Then recognize the multisectorial commitment in promoting and safeguarding menstrual health, because as for the previous slide that you saw, that it is not only that the knowledge about menstruation, but there are
products related to it, and the water and sanitation facilities, waste management. So there are a lot of things that it's linked with the menstrual health. And WHO committed to break the silence and stigma related to menstruation and to make schools, health facilities, and workplaces are menstruation responsive. It's really important the schools where that the many girls attain menarche or start their menstruation during their school time or the schooling period. So it is really important to make the schools menstruation responsive. This is not. Then WHO has given 5 action points for WHO work on menstrual health. They are: educate girls about menstruation, create norms that see menstruation as healthy and positive experience, improve access to sanitary products, running water, functional toilets, and privacy, improve care for and support by girls' families, and improve access to competent and caring health workers when they have an issue. So WHO expect that all the countries take this action point seriously and act upon them. This menstrual health and menstrual hygiene is linked with 6 SDGs, Sustainable Development Goal. It's linked with the health, clean water and sanitation, quality education, decent work and economic growth, gender equality, and responsible consumption and production. So it is not a simple health issue. So it is much more than that. What is menstruation or getting a period? I think every woman, every girl experience this menstruation at one age. It is the process in which the uterus sheds blood and tissue through vagina. So it is a bleeding through your vagina. It is a sign that you have at the end of your pubertal development. That means that you are mature. Then because of this maturity, you can get pregnant if you have sex. So it is a very important understanding and the message you need to hear. Usually that first period, the menstruation is started at around 12 years of age for most girls, but some may be few years earlier or later. Now there are reports around 9 years, 10 years girls start menstruation, and some girls can delay it to 15, 16 years. It is still normal. How and what is happening during the menstruation? It is a physiological event, and it is happened because of the changes in the hormones in the body. What happened when that you are around 12 years, 13 years, that your body is started to release eggs or the ovums from your ovaries. So this release in the ovums or eggs is depend on the female hormones called estrogen and progesterone. So these ovums or eggs are need to conceive or made a child. So if these ovums or eggs released by women's body, if it's meet a sperm from a male, the fetus or a child will form. Then this the fetal growth or this child is developed within your uterus or a womb. So when a woman release an ovary,
ovum or an egg, then in other hand, your womb or uterus is starting to prepare to accept this fertilized egg or a small fetus or a child. But what happens if this ovum is not met with the sperm from a man? Then there is a no baby. So then this uh, womb or a uterus wall, which is prepared to bear the child, is shredding off as bleeding. So this is the process. This process happens every 28 days, or there may be some 2-3 days here or there, but it is a regular process until a woman's eggs or ovums are finished. Usually it start around age of 12, and that all your eggs or the ovums will be finished by the age of around 45 to 50. So after 50, you don't have periods because you don't have eggs. So this process is totally regulated by the hormones, estrogen and progesterone. So I will start the explanation of this diagram from this green area. So this is the time that the ovulation is happen. Usually that the ovulation is happen around 14 days of starting a menstruation. So then that the ovum or egg will release, and then the remnant of the egg or the ovum produce the estrogen and progesterone. These things are preparing your womb to accept the pregnancy or a fertilized ovum. Once it is not happening, then it starts to bleed. So usually the menstrual bleeding lasts for 3 to 5 days. Once it is break down, within the ovary, another egg is start to mature. So then that the second egg will go through this whole process of maturing, and by the 14th day, it is again released. So this cycle is passing through your body every 28 to 38 days. So this is menstruation. It is a normal process of reproduction. It is not a disease. It is not a curse, or it is not anything you make you impure or anything. So it is a normal human process. Okay. So when girl begins to menstruate, it is called menarche. And when the woman reaches the end of her fertility, or once she finishes her eggs, it is known as menopause. So menarche usually it starts around 9 to 16 years, and the menopause is around 40 to 50 years. Okay, now because although this is a physiological process, and there are so many things related to this, and the hormone is involving, so there are some discomforts during menstruation feel by the women and girls. The first such discomfort is called premenstrual syndrome. This premenstrual syndrome, it's occur usually about a week before and during the first few days of the menstrual period. Some people feel it, some people don't feel it. Usually it is adolescents, girls, and women are in around 30s are most likely to have this premenstrual syndrome. It
happens because of the fluctuation of the hormone level. Just think about that, please, ladies and ladies. Just think about that the last menstrual cycle, or what are the symptoms you can uh, feel just before the menstruation. You may become changes in appetite. Some people eat a lot. Some people lose appetite, backaches, and that the acne started to appear on your face, headaches, depression, anxiety, set in, and the pain in your breast, and you feel heavy due to water retention, sometimes constipation or diarrhea, sleep disturbances, and tiredness. I am sure many of you may have um, experienced these signs and symptoms. So usually you are cranky. So sometimes that when that your friends are in a kind of a cranky stage, I know that you are joking. Are you in the PMS? So it is a kind of a situation you can observe from many girls. But it is not a disease. But sometimes, if it is severe, it can be related to other health issues like depression or anxiety. So you need to be careful. If it is intolerable, please meet a doctor. Then, this is another common thing, dysmenorrhea or pain during periods. Usually, this is again many girls experience this pain during periods. Uh, some start just before and it just disappear after periods occurs, but some experience it for 1 or 2 days during the menstruation. It is more common with adolescents or the young girls. Can be continue or come in bouts. So it means that it's a continuous pain or some episodes. Start with the lower abdomen, and you may have a backache and inner parts of the thigh. Usually it is severe in the early days and then gradually reduce. Why is it happen? Any idea? It is due to hormones produced during your period, and these hormones keep tightening your uterine muscles. It is not a disease. Because of the pain, sometimes that you may have headache, diarrhea, nausea, and vomiting. Sometimes with this very severe pain, you may not be able to carry out your daily activities. Sometimes because of the pain that your mood can be affected, but it doesn't have any long-term negative effects. There are some remedies you can do for this pain. The most common and easiest way of relieving this pain is hot fermentation. That means you can keep a hot water bottle or warm pad of cloth on the abdomen and the back. It relieves your uh, uh, pain. Otherwise, you can get a simple analgesics like ibuprofen, paracetamol, or mefenamic acid, something uh, very, very simple things for your uh, to relieve the pain. But if it is so severe and you become disabled during this period due to pain, it is always better to meet the obstetrician and seek the care. The other condition is menorrhagia or excessive bleeding. So you bleed a lot during the uh, uh, menstruation. It's a heavy bleeding. If it is in adolescent, the usual cause is that your periods are not what is called formalized or regularized yet. So then this can happen. For an adolescent, it can take several months to become regular. And
older women, it may be due to contraceptives like intrauterine device or a DMPA or injections. These can cause heavy bleeding or irregular bleeding. Very rarely, bleeding disorders also can cause excessive bleeding. The issue with the excessive bleeding is because of this excessive bleeding, you can get anemia. You can feel tired and weak, and every month this is happening, so that you are losing lot of blood. Therefore, you need to uh, go for treatment because of this high risk of anemia. Then uh, there are some medicines that it can reduce the amount of bleeding, but I always recommend for menorrhagia, please go and meet a doctor before taking any remedial action. Uh, Doctors will give you some analgesics like ibuprofen, tranexamic acid, or that some may prescribe you the oral contraceptive pills to regularize and reduce the menstrual flow. At the same time, you need to prevent anemia of this excessive bleeding, so you may need to get iron folic acid tablets for some duration. Then that you have to eat vitamin C rich fruit as well as that the iron rich foods to prevent the anemia. Okay, there are some other conditions. Some women may experience some irregular bleeding. Their periods are not regular. So it can be less than 21 days or more than 35 years. Uh, Even some adolescents experience bleeding in between their periods from spotting. These things can happen. If it is an adolescent, don't worry, or a young adult, because your periods has not become regular yet. But if you experience these kind of things as an adult, it is always better to meet a obstetrician and check what is the reason for this irregular bleeding and spotting. Okay, I explain. Then we will see this is bleeding. So it is a vaginal bleeding, and it is a really a cumbersome experience for all the women. Therefore, we need to manage this menstruation because it's bleeding. There is a, if you are not manage it hygienically, there is a high risk of getting reproductive tract infection, or that the infection of your uterus and that area, and it can lead to your you can become subfertile or infertile because of these reproductive tract infections. Women have their own personal strategies to cope with menstruation. It's depend on their economic status, personal preferences, local traditions, cultural beliefs, and educational status. So we will see what are the things or what are the strategies that women are using for to maintain menstrual hygiene. So because that we need the menstrual products to control the your flow and prevent it soiling your uh, clothes and to enable you to attend your day-to-day activities. For that, you can use the pads, tampons, menstrual cups, disc, and period underwear. I checked whether these things are available in Myanmar. Yes, all these five uh, products are available in the market in Myanmar. We will see the disposable sanitary pads. It can comes in different sizes to enable you to choose depending on that your heaviness of your menstrual flow. You have to change every 4 to 6 hours or when it's soaked with
blood. You have to throw out your used pads by wrapping them back in your wrapper or with toilet paper and putting them in the trash. This is really important because you have experienced improper disposal of the sanitary pads in the public toilets and the public places. So it is not a good practice because it is your body fluid and it can be infected, and it is not good. It's not a good sight even for others if you dispose it's not in a proper way. At the same time, uh, there are you can use the reusable fats also. This is an alternative to disposable products because sometimes that you can make these reusable pads at home using the soft cotton uh, clothes. But the very important thing is you need to wash them properly, dry them in sunlight, and you need to iron it. Otherwise, if you keep them hide and keep them without putting into the direct sunlight, that there is a high possibility of that the fungus and the bacteria can uh, grow on these reusable pads, and then it can affect or infect your reproductive tract. Uh, at the same time, there are reusable products in the market also. It can be used even 60 times, but you have to wash uh, with soap and water and dry, and it is better if you can iron it. So this is very good for the emergency situations where that the market is not operating and there is no money to buy the other products. The tampons are the another kind of product. Uh, it is not like a pad. It is you have to push the tampon into your vagina using an applicator or your finger. Many girls or women don't like this, although it creates uh, it's it is less visible uh, for the with the clothes, but the putting it and taking it out is not. Some don't like, uh, but it's available and it can be used. The important thing with the tampons, you have to change it 4 to 8 hours. You can even wear it overnight. Uh, but if you put your tampon longer, or if you forget the tampon to remove, it can attract lot of bacteria and call a condition called toxic shock syndrome. It is rare, but it is fatal. Uh, if you are using tampons but you have vomiting, high fever, diarrhea, muscle aches, and sore throats, it is better to uh, uh, call your doctor and see what is happening, because that the tampons can make infection very quickly. Then these are the new products like menstrual cups, that it is a kind of a small flexible cup kind of things which collect the menstrual blood. There are different kind of cups available in the market, and it is reusable. Uh, then you have to insert it properly, and that the instruction are available with the package. So you have to squeeze or fold the cup and slide it into your vagina with your fingers and until it reaches to the cervix. The thing is that the menstrual cups can collect 3 times more blood than pads or tampons. So
that means that you can use that the 1 cup, you can keep 1 cup for at least 12 hours. Then this is a new product, menstrual disc. So some are reusable, some are disposable. Again, it is the same principle as the cup, that it again, you fit it higher up in the vaginal canal, just below the cervix, and we need to keep it for 12 hours at a time. Then this is another product, the period underwear. This is little bit expensive. You can wear it on days when you are bleeding, that you can wash period underwear as regular underwear, and then there are some instruction on how to use it and how to wash it. So that the range depend on, there is a range of products depending on that you can select depending on your flow. Okay, this is the last slide. So in your menstrual hygiene, it is not a disease. It is a physiological process. Therefore, hydrate yourself. Get lot of water. It will relieve your discomfort. Change sanitary products regularly. If it is a pad, every 6 to 8 hours. If it is a cup or a disc, every 12 hours. Then after removing and handling this product, wash your hands thoroughly on a healthy diet. It is really important, because that you are losing blood every month. So there is a high possibility of you are getting anemia. So you need to have a good diet, or if need, some iron supplements. Stay clean, wash yourself, have a bath. No need of keeping yourself hiding during the menstruation. You can actively do whatever your work, but it is really important to stay clean. Then dispose sanitary waste properly, because it's contain blood and it is not good, and it is a infected material. So please use the proper disposal of the sanitary products, and use proper sanitary products and use them properly, especially if you are using the reusable products. Wash them, dry them properly, and use them in a proper way. Otherwise, there is a high risk of getting infection. Okay, so it is a physiological process. Every woman is experiencing it. It is not a shameful thing. It is not a reason for discrimination. It is not a reason for hiding. So be a healthy woman with the better menstrual practices. Thank you very much. Cool. ပြည့်စုံစုံဆွေးနွေးတင်ပြသွားတဲ့ဆရာမကြီးဒေါက်တာနေမနီကိုကျေးဇူးတင်ပါတယ်ဆိုတော့ဆရာမဆွေးနွေးသွားတဲ့အကြောင်းအရာတွေကတကယ်ကိုကျွန်တော်တို့တွေအတွက်တကယ်ကိုမျိုးသမီးငယ်လေးတွေအတွက်ကိုသုံးတဲ့ပြီးတော့အရေးပါတဲ့အကြောင်းအရာတွေဖြစ်ပါတယ် So thank you madams for your very comprehensive and insightful presentation. So the message and information you share with us during your presentation is very clear and also useful for our young people and girls for their day-to-day practice in dealing with this menstrual health and also the menstrual hygiene. So thank you. So တက်ရောက်လာတဲ့ဆရာဆရာမများနဲ့ညီကောင်မောင်နှမအားလုံးအခုလိုစိတ်ပါဝင်စားစွာနားထောင်ပေးတာကျေးဇူးတင်ပါတယ်ဆိုတော့အခုဆိုရင်ကျွန်တော်တို့ကဒုတိယ session လေးကို
စဖို့ချိန်ဖြစ်ပါတယ်အဲ့တော့ဒုတိယ session မှာတော့ကျွန်တော်ရှေ့မှာပြောသွားသလိုပါပဲကျွန်တော်တို့ဒီရာသီလာချင်းနဲ့ပတ်သက်ပြီးတော့မှလက်ခံထားတဲ့ယူဆအမှားတွေပေါ့နော်ပြီးရင်တခါကျွန်တော်တို့မျိုးသမီးငယ်တွေနောက်ကျွန်တော်တို့ပတ်ဝန်းကျင်မှာမေးလိမေးထားရှိတဲ့အမေးများတဲ့မိကွန်းတွေကိုကျွန်တော်တို့ဆွေးနွေးဖို့အစီအစဉ်ဖြစ်ပါတယ်အဲ့တော့ဒီအစီအစဉ်မှာတော့ပါဝင်ဆွေးနွေးပေးဖို့အတွက်ကိုကျွန်တော်တို့ကအမျိုးသမီးလူငယ်ဆရာဝန်တဦးရဲ့နောက်တစ်ခါညီမငယ်တဦးရဲ့ကိုကျွန်တော်တို့အထူးဖိတ်ထားပါတယ်အဲ့တော့ကျွန်တော်တို့ဒီအစီအစဉ်လေးကိုဆရာမတို့ဘက်ကိုလွှဲပေးပါမယ်အဲ့တော့ဆရာမတို့မေးထားတဲ့အခုကျွန်တော်တို့ဟို Q&A box မှာရှိတဲ့ question လေးတွေကိုလည်းဆရာမတို့ကတခါတည်း cover လုပ်ပြီးတော့ဖြေကြားပြီးဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ဆရာမတို့လွှဲပေးပါတယ် over to you ပါဆရာမတို့မင်္ဂလာပါညီမလေးဟုတ်အခုကတော့ဗောနော်ဒီရှေ့မှာလည်းဆရာမ presentation လုပ်သွားတဲ့အတိုင်းပဲညီမတို့ main ကလေးတွေပြီးတော့ညီမတို့တငယ်ချင်းကြားမှာပေါ့ရာသီလာတဲ့ခါကြလို့ရှိရင်ပြောလိပြောထားရှိရဲ့စကားတွေဆွေးနွေးတဲ့စကားတွေပေါ့နော်ယုံတန်းစကားတွေပြီးညီမတို့အမေတွေအဖွားတွေစီကနေတစ်ဆင့်ကြားခဲ့မှုတဲ့စကားတွေအဲ့ဒါတွေကဘယ်ဟာတွေကယုံတန်းလဲပြီးတော့ဘယ်ဟာတွေကတော့တကယ်ချက်လက်အမှန်လဲဆိုတာကိုအမနဲ့လည်းဆွေးနွေးခြင်းနဲ့အဖြစ်လဲရှာခြင်းနဲ့ပေါ့နော်အမလည်းအမတည်တယ်ပေါ့နော်စူးစမ်းပြီးဖြေသွားပြပါမယ်ဟုတ်ကဲ့ပထမတစ်ခုကတော့လေညီမတို့အစားအသောက်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအစားအသောက်နဲ့ပတ်သက်ပြီးတော့ရာသီလာတဲ့အချိန်မှာညီမတို့မင်းကလေးတွေမှာဘယ်စားတာစားရောစားတဲ့နေဘယ်ဟာတွေကတော့ရှောင်ကျဉ်တဲ့နေအဓိကအဖြစ်တော့စားတဲ့နာထက်ရှောင်ကျဉ်ရမယ်ဆိုတဲ့ဟာကိုပို့ပြီးတော့ဦးစားပေးပြီးပြောကြတာရှိတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အမချက်လက်လေးဆွေးနွေးပြပါအောင်ရှင်ဟိုပထမဆုံးညီမလေးရဲ့မိကွန်းအတွက်အရင်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ဒါအမျိုးသမီးတိုင်းကလာတိုင်းကြုံရတာကြုံရတဲ့ခါကျတော့စားတောက်တွေစားရင်တော့ကိုယ့်အတွက်ကောင်းမယ်နေရာတွေကတော့ကိုရာသီထွေသွားမလဲပိုပြီးကြိုက်တယ်လဲဆိုပြီးသိကျင်ကြရတာပေါ့နော်သိကျင်ကြတော့ဒါအတော်များများလည်းမိတဲ့မိကွန်းပါဒါပေမဲ့အမားတို့တကယ်သူတည်တနာအချက်လက်တွေကြည့်လိုက်တဲ့ခါကျလို့ရှိရင်ရာသီလာခြင်းမှာစားလို့မရဘူးရှောင်ရမယ်ဆိုပြီးသတ်မှတ်ထားတဲ့အစားတောက်ကတော့ဘာမှမရှိဘူးသူတို့ကဘယ်လိုပဲပြောကြလဲဆိုရင်အာဟာရမျှမျှတတစုံစုံနေနေနဲ့ပြပြဝဝစားရမယ်ပဲပြောကြတယ်။စားတောက်ကိုရှောင်မှာစားတောက်ကတော့ဒီရာဒီလာတာလည်းမသိတော့ဘူးဆိုပြီးတားမြစ်ထားတဲ့စားတောက်တော့မရှိဘူးပေါ့နော်။ဒါပေမဲ့တစ်ခုရှိတာကကြတော့ဒီဆေးလိနဲ့အရက်ပေါ့။ဆေးလိနဲ့အရက်ကတော့ဒီသူတည်တနာတွေ့ရှိချက်တွေအရာဆေးလိတောက်တယ်အရက်တောက်တယ်ဆိုလို့ရှိရင်ဒီရာဒီလာရင်ကြိုက်ခဲတဲ့ဝေဒနာပေါ့နော်။ဘိုင်းနာတာဘိုင်းအောင်တာကိုပိုပြီးဆိုးရတာတွေ့တယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဒီရာဒီလာရင်ကြိုက်ခဲတဲ့အမျိုးသမီးတွေဆိုလို့ရှိရင်တော့ဆေးလိအရက်ရာဒီလာစင်မှာခဏရှောင်ပါလို့ပြောရတာရှိပါတယ်။ပြီးတော့ထပ်ဖြစ်ပြီးနည်းနည်းထပ်ဖြစ်ပြောရမယ်ဆိုလို့ရှိရင်အမတို့ရာသီလာရဲဆိုတာခန္ဓာကိုယ်တွေကသွေးတွေဆုံးရှုံးတာပဲလေဟုတ်တယ်မလားအမတို့ခန္ဓာကိုယ်တွေကသွေးတွေဆုံးရှုံးတယ်ဒီအာယုန်တက်တန်တက်တွေအများကြီးဆုံးရှုံးနေတာဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်ထက်တောင်ပိုပြီးအားနည်းနေတဲ့အချိန်နှုံးနေတဲ့အချိန်တန်တက်ဆုံးရှုံးနေတဲ့အချိန်ဖြစ်တဲ့အတွက်ပုံမှန်ထက်တောင်အမတို့ဒီများများနဲ့အာဟာရပြည့်ပြည့်ဝဝစားရမှာပေါ့နော်အဲ့တော့အမကတော့များများစားပါစုံစုံနေနေစားပါအာဟာရပြည့်ပြည့်ဝဝစားပါလို့ပြောချင်ပါတယ်ဟုတ်အခုအမပြောရတဲ့ထင်ပါလေပေါ့နော်တန်တက်ဆုံးရှုံးနေသွေးတွေအများကြီးဆုံးရှုံးတယ်တန်တက်ဆုံးရှုံးနေဆိုတာလေသိလိုက်ရတယ်ပေါ့အဲ့တော့မှတန်တက်ကိုအားကောင်းစေတဲ့တန်တက်အားပြည့်ပြီးမှအစားအစာမျိုးတွေရောအဲ့လိုမျိုးတွေဆိုပြီးတော့ရှိလာတယ်ရှိတာပေါ့အမတို့ဒါငငယ်တွေကလေကြောင်ကျက်မိုင်မှာလည်းတင်ရတယ်တန်တက်ကျွဲသွားတဲ့အစားအစာများဆိုတော့ဒီအုပ်စုစားအုပ်စုတွေမှာတန်တက်ကျွဲသွားတဲ့အစားအားလုံးစားလို့ရပါတယ်ပြန်ပြောရမယ်ဆိုလို့ရှိရင် bread meat ပေါ့အနီအောင်ပါတဲ့အသားတို့အသေးတို့ပြီးတော့ကလီစာတို့ပြီးတော့ပဲမျိုးဒီစားတောက်တွေအကုန်စားလို့ရတယ်ပေါ့နော်ပြီးတော့တန်တက်ကထူးခြားချက်ကတော့တခြားဟာတွေနဲ့မတူဘူးတန်တက်ကကြတော့အမတို့စားလိုက်တိုင်းမှာဦးကအဲ့လိုစုပ်ယူသွားတာမျိုးမဟုတ်ဘူးသူ့အဲ့တန်တက်စုပ်ယူမှုကိုအားကောင်းစေတဲ့အစားတောက်တွေရှိတယ်ဟန်ထားတဲ့အစားတောက်တွေရှိတယ်အဲ့တော့အမတို့ကတန်တက်ကျော်ရတဲ့အစားတောက်ကိုစားမယ်ဆိုလို့ရှိရင်သူနဲ့အတူတွဲခတ်ပြီးတော့အဲ့တန်တက်စုပ်ယူမှုအားကောင်းတဲ့အစားတောက်တွေမှာတွဲစားတယ်ဆိုရင်စားရင်စားတယ်လို့အကျိုးရှိတာပေါ့တချို့မျိုးသမီးတွေဆိုအရင် heavy food ဖြစ်တယ်လေဒါဒီကအရင်များတဲ့ခါကြလို့ရှိရင်ကြတော့သူတို့ကဒီအစားတောက်တွေလည်းမကောက်ဘူးဒီတန်တက်အားကြီးလေးတွေကတွဲတောက်ကြရအောင်နော်ဒီလိုတောက်တယ်ဆိုလို့ရှိရင်လည်းဒီတန်တက်အားကြီးတောက်တာနဲ့အတူတန်တက်စုပ်ယူမှုအားကောင်းစေတဲ့အစားတောက်ကိုတွဲစားတယ်ဆိုလို့ရှိရင်ပို့ပြီးတော့အကျိုးရှိတာပေါ့အဲ့တော့တန်တက်စုပ်ယူမှုအကောင့်စီတဲ့အစားတောက်ကဘာလဲဆိုဗီတာမင် C ပေါ့နော်ဗီတာမင် C ကကြတော့ဒါလီမော်သီးတို့တမယာရည်တမယာသီးပြီးသွားလို့ရှိရင်ဘရိုကိုလီလို့ခေါ်တဲ့ဒီပန်းကော်ဖီစိမ်းဒီမှာကျွဲသွားတယ်ပေါ့နော်အဲ့တော့ဒီရာသီလာချိန်မှာဆိုလို့ရှိရင်တန်တက်ကျွဲသွားတဲ့အစားတောက်တွေစားမယ်ပြီးတော့သူနဲ့အတူဗီတာမင် C ကျွဲသွားတဲ့အစားတောက်တွေစားမယ်ဆိုလို့ရှိရင်တော့ဒါအကောင်းဆုံးပေါ့နော်ပြီးတော့ဗီတာမင် C ရဲ့နည်းနည်းကောင်းကျိုးလေးလည်းအမှနည်းနည်းလေးထပ်ပြောမယ်နော်ထပ်ပြီးပြောပြလိုက်မယ်ဗီတာမင် C ကလေတော့ဒီတန်တက်ကျွဲသွားတဲ့အစားတောက်ကိုဒီတန်တက်ကိုစုပ်ယူမှုအကောင်းစေတာနဲ့မကအောင်သူ့ရဲ့ထူးခြားချက်ကသူကရာသီလာရင်ကြိုက်တာခဲတာပဲတော့တက်တာပြီးတယ်အဲ့တော့ဗီတာမင် C စားမယ်ဆိုတော့အကျိုးနှစ်ခုပေါ့သူကတန်တက်စားကလည်းသူကအားပေးတယ်တန်တက်စုပ်ယူမှုလည်းအားပေးတယ်နောက်တစ်ခုကရာသီလာတာကြိုက်ခဲတာလည်းအားပေးတယ်ပေါ့ဟုတ်အဲ့ဒါဆိုရင်လေမဒီဗီတာမင် C လိုမျိုးပေါ့နော်ဒီရာသီလာကြိုက်တာခဲတာတက်တာစီရဲ့တခြားအစားအစာတွေရောရှိအောင်လားရှိတာပေါ့ပိုတက်ဆီယမ်ဓာတ်ကြွယ်ဝတဲ့အစားအသောက်တွေပေါ့နော်ပိုတက်ဆီယမ်ဓာတ်ကြွယ်ဝတဲ့အစားအသောက်တွေက
ပိုတက်ဆီယမ်တက်ကြွရတဲ့အစားအသောက်တွေကလည်းဒီဟာဒီလာစဉ်ကြိုက်တာခဲရအောင်တက်တာစီတယ်ပေါ့နော်ပိုတက်ဆီယမ်တက်ကြွရတဲ့အစားအသောက်တွေမှာဆိုလို့ရှိရင်သွားငပြောသီးတို့ပြီးတော့အုံးရည်တို့ထောပတ်သီးတို့ဒါတွေစားတင်တာပေါ့အခုကဒီအကြောင်းအရာအရင်ကတော့မသိခဲ့ဘူးပေါ့နော်လဲဆိုတော့ညီမတို့ဒီပတ်ဝန်းကျင်မှာဆိုလို့ရှိရင်လေစားရမယ့်ဟာထက်ရှောင်ရမယ့်ဟာကိုပို့ပြီးဦးစားပေးပြီးပြောရပေါ့အဲ့ဒီရှောင်ရမယ့်ဟာတွေမှာညီမအထူးသိချင်တာကြတော့ညီမကိုယ်တိုင်ဆိုလဲ main ကလေးအများစုကလက်ဖက်ကြိုက်ကြတယ်လက်ဖက်ရည်တောက်ကြတယ်ကော်ဖီတောက်ကြတာရှိတယ်ပေါ့နော်ညီမဆိုလဲညီမရေနေချက်အရင်တောက်တဲ့ခါကျတော့အမေဖွားတွေစီကကြားခဲ့ဘူးလားဒီလိုမျိုးရာသီလာနေတဲ့အချိန်မှာလက်ဖက်စားလို့ရှိရင်အဲ့လိုရာသီထိန်သွားတာမျိုးပြီးရင်ရက်စကားရပေါ့ရက်သွားမယ်ရာသီထိန်သွားမယ်ရာသီမလာတော့တာမျိုးပြီးရင်ချုပ်သွားမယ်ဆိုဒီလိုမျိုးတွေပြောကြရပေါ့နော်အဲ့ဒီလက်ဖက်နဲ့ရာသီသွေးနဲ့ပေါ်မှာဘယ်လိုမျိုးတက်ရောက်မှုတွေရှိနေလဲဆိုတာဆက်လောက်ရှင်းပြပေးလို့ဒီမေးဖို့ထွက်လည်းအရင်ကျေးဇူးတင်ပါတယ်။ဒါဆိုအမတို့ငငယ်တုန်းကလည်းပဲပေါ့နော်။ရာသီလာလို့ရှိရင်အမေတွေဖွားတွေကလက်ဖက်မစားနဲ့လက်ဖက်စားရင်ချုပ်တယ်ပြီးတော့ဘိုင်းအောင်နေပေါ့။တကယ်လည်းအောင်လို့ခံစားရတယ်ပေါ့နော်။ကိုရီငယ်တုန်းကဆိုလို့ရှိရင်ကြုံနေရတယ်ပေါ့နော်။အဲ့တော့အမတို့ဒီအချက်လက်တွေပြန်ကြည့်မယ်ပေါ့နော်။ဒီသုတေသနထောက်ထားတွေသိပ္ပံနည်းကျအချက်လက်တွေပြန်ကြည့်မယ်ဆိုလို့ရှိရင်ဘာသွားတွေ့လဲဆိုတော့ဒီလက်ဖက်ထဲမှာတန်တဲ့အဆစ်နဲ့အောက်ဆလိတ်ဆိုတဲ့ဓာတ်တွေပါတယ်ပေါ့နော်။အဲ့တော့ဒီဓာတ်တွေကသူကခုနအမပြောတဲ့တန်တက်ဆုပ်ရည်မှုသူကကြောင့်ဟန့်တာ။အဲ့တော့သူကလက်ဖက်တို့လက်ဖက်ရည်တို့လက်ဖက်တုပ်တို့နဲ့ခုနတန်တက်ကျွယ်သွားတဲ့အစားအသောက်တို့တန်တက်အားစီတို့သွားတွေးစားလို့ရှိရင်ကျတော့ကိုစားသမျှကိုတောက်သမျှဆေးက100%အကျိုးရှိရမယ့်နေရာမှာ90လောက်ပဲအကျိုးရှိရတယ်ဖြစ်သွားတာပေါ့နော်အဲ့တော့တေချာတာကတော့တန်တက်ကျွယ်သွားတဲ့အစားအသောက်တွေတော့လုံးဝတွေးစားလို့မရဘူးပြီးတော့ခုနလက်ဖက်ရည်ကော်ဖီပေါ့နော်ဒီလက်ဖက်တုပ်အကုန်လုံးမှာပါတယ်ပေါ့နော်နောက်ထပ်ကျွယ်သွားတဲ့အစားအသောက်ကကျတော့ကဖဖင်းဓာတ်ပေါ့ကဖင်းဓာတ်ဒီဟာတွေအကုန်လုံးကဖဖင်းဓာတ်အများကြီးပါတာပေါ့အဲ့တော့ဒီကဖီနဲ့ပတ်သက်ပြီးတော့လည်းတော်တော်များများမေးကြတာပေါ့နော်ဒီမြန်မာနိုင်ငံမှာမဟုတ်ဘူးအခုဆိုလို့ရှိရင်အမျိုးသမီးငယ်တွေကလက်ဖက်တောက်ထက်စားလို့ရှိရင်ဒီတိုင်းကော်ဖီတောက်ကြတဲ့သူများတယ်ဒီတစ်ကမ္ဘာလုံးမှာလည်းကော်ဖီအရင်တောက်ကြတာပေါ့နော်အမျိုးသမီးတွေလည်းတောက်ကြတဲ့အခါကျတော့သူတို့ရဲ့ period ဒီ menstruation ပုံမှာဘယ်လိုများလွှမ်းမိုးမှုရှိမလဲသိချင်ကြတာပေါ့သိချင်ကြတဲ့အခါကျတော့သုတေသနအချက်လက်မှာတော့တွေ့ရှိတာကတော့ဒီကဖီတက်ကမှန်တယ်အမားတို့ရဲ့ဒီຢာဒီလာတဲ့အချိန်မှာဖြစ်တဲ့စိတ်ခံစားချက်တွေတက်လွယ်ကြလွယ်တာမျိုးစိတ်တယောက်တည်းဖြစ်တာမျိုးစိတ်တူလွယ်တာမျိုးပေါ့နော်မှုဆွင်းပေါ့နော်မှုဆွင်းလေးပုံကတော့အပြန်လည်တက်ရောက်မှုရှိတာမျိုးတော့တော့တွေ့ရတယ်ဒါပေမဲ့ထူးခြားချက်ကဘယ်ပညာရှင်ကမှအဲ့လိုဖြစ်လို့ကဖင်းကိုချက်ပါလို့လုံးဝမပြော။ဘာကြောင့်လဲဆိုတော့နေတိုင်းကော်ဖီတောက်နေကြသူကဖင်းတောက်နေကြစားနေကြသူကရုပ်ပြက်ကြီးဖြတ်လိုက်လို့ရှိရင်လေတော့ withdrawal symptom လို့ခေါ်တဲ့ဒီကဖင်းဖြတ်လို့ရှိရင်ဖြစ်လေရှိတဲ့ဒီပေါ့နော်လက္ခဏာလေးတွေစိတ်ခံစားမှုဆိုင်ရာလက္ခဏာလေးတွေပေါ်ပါတယ်။အဲ့ဒါဟာလေခုန menstruation ကြောင့်ဖြစ်တဲ့ရာသီလာရင်ဖြစ်တဲ့စိတ်ခံစားချက်ကလေးတွားပြီးတက်ရောက်မှုရှိတယ်ပေါ့။အဲ့တော့ပညာရှင်တွေကအကြံပြုတာကကဖင်းကိုလုံးဝလည်းမဖြတ်နဲ့ဒါပေမဲ့အများကြီးလည်းမတောက်နဲ့မစားနဲ့ moderation ပေါ့ညံ့တာကိုတောက်နေကြကိုစားနေကြတဲ့အတိုင်းပုံမှန်လေးပဲစားပါတော့ပါလို့သူကအကြံပြုပါပါတယ်ဟုတ်အဲ့ဆိုလူကြီးတွေပြောလို့တန်ဆဲလွန်ပေးပေါ့နော်ရာသီလာတဲ့အချိန်မှာအလွန်ကျွံစားသုံးတာမျိုးမလုပ်လို့ရှိရင်တော့အဆင်ပြေတဲ့သဘောမျိုးပေါ့နော်မှာနောက်တစ်ခုကကြတော့လေဒါအစားတောက်နဲ့ပတ်သက်ပြီးတော့လေအမပြပြသလိုစားတဲ့ဟာလေးနည်းနည်းဘူးတူတာတော့ရသွားပြီပေါ့ဒါလေးတွေတော့ဒီအချိန်မှာ view site ပြီးတော့စားပြီးရင်ပိုကောင်းမယ်နာကျင်တာကြိုက်ခဲရလေးတက်တာမယ်ပေါ့လက်ဖက်လည်းဒီတိုင်းပဲပေါ့နော်စားချင်တော့စားလို့ရတယ်ဒါပေမဲ့အလွန်ကျွံစားတာမျိုးဖြစ်ပဲနဲ့ထိရင်တော့အဆင်ပြေမှာပေါ့နောက်တစ်ခုကြတော့လေညီမတို့ဒီဟာကတော့အမြဲတမ်းလူငယ်တွေကြားမှာပေါ့လူကြီးတွေကြားမှာအရန်hit ဖြစ်တဲ့ခေါင်းစဉ်တစ်ခုလို့တော့ပြောလို့ရတယ်ပေါ့နော်ခေါင်းလျှော်တာတို့ရေချိုးတာတို့နဲ့ပတ်သက်တဲ့ကိစ္စပေါ့ညီမဒီဝင်ရတဲ့ကပေါ့ပြိုပေါ်ဝင်ကြတဲ့ကရာသီစလာခဲ့တဲ့အမေတွေဖွားရစီကကြားတာဆိုရင်ဒီရာသီလာနေတဲ့အချိန်မှာခေါင်းလျှော်နေပေါ့ခေါင်းလျှော်တဲ့ခါကျလို့ရှိရင်ရာသီကရက်သွားမယ်ထိန်သွားမယ်အခါကျရင်အထဲမှာတွေးပုတ်တွေအောင်းတာတို့တွေးခဲရတို့အဲ့ဒါမျိုးတွေဖြစ်လိမ့်မယ်ဒါကတော့အများပုံမှန်ကြားနေကြကိစ္စတခုပေါ့နောက်ထပ်ပြီးတော့ဒီလိုမျိုးအထူးဆန်းအနေနဲ့ကြားဘူးလားဆိုလို့ရှိရင်တချို့နေရာမျိုးတွေမှာဆိုရေတောင်မချိုးရဘူးရေမကန်ရဘူးဒီရာသီလာနေတဲ့အချိန်မျိုးမှာအဲ့ဒါမျိုးလည်းကြားဘူးတယ်မှာအဲ့ဒါကြတော့တကယ်ပဲအမှန်ပဲလားဒါလူကြီးတွေအမြဲပြောပြနေကြဖြစ်နေတဲ့ရုံနှန်းစကားတစ်ခုလားဆိုတာရှင်းရှင်းလင်းလင်းသိချင်တာပေါ့မှာဒီမိဖို့အတွက်လည်းအရင်ကျေးဇူးတင်ပါတယ်။ဘာကြောင့်လဲဆိုတော့လေအမားတို့မြန်မာအမျိုးသမီးတွေမှာဆိုလို့ရှိရင်ခေါင်းမလျှော်ရတဲ့နာမည်ကြီး2ရက်ရှိတယ်။ဗုဒ္ဓဦးနေ့နဲ့ရာသီလာတဲ့အချိန်ဗုဒ္ဓဦးနေ့ခေါင်းလျှော်ရင်လက်တိတ်တယ်ရာသီလာတဲ့အချိန်ခေါင်းလျှော်လို့ရှိရင်ဒါချုပ်တယ်ပေါ့နော်ပြောကြတယ်ပေါ့နော်။ဗုဒ္ဓဦးနေ့တော့မှမသိဘူးပေါ့နော်။ဒါပေမဲ့ရာသီလာတဲ့ဟာလေးတော့ရှင်းပြပေးပါမယ်။ဒီယုံကြည်မှုပေါ့နော်။ဒါဒီလာလို့ရှိရင်ခေါင်းလျှော်ရင်ထိန်တယ်၊ကြိုက်ခဲတာပူဆိုးတယ်၊ရေကာရင်ပူဆိုးတယ်ဆိုယုံကြည်မှုကအမတို့မြန်မာနိုင်ငံထဲမှာလည်းရှိရမှာမဟုတ်ဘူး။ကမ္ဘာနိုင်ငံတခြားနေရာတွေမှာလည်းရှိတယ်ပေါ့နော်။ရှိတဲ့အတွက်ကြောင့်မို့လို့လည်းစနစ်တကျကိုထုတ်ပြန်ထားတဲ့အချက်လက်တွေပေါ့နော်။သုတေသနဒီသိပ္ပံနည်းကျထုတ်ပြန်ထားတဲ့အချက်လက်တွေရှိတယ်။တွေ့ရှိချက်တွေကလုံးဝခိုင်ခိုင်မာမာညီနာတာက
ရေချိုးတာခေါင်းလျှော်တာဒီရာသီလာခြင်းနဲ့ဘာမှမဆက်ဆက်ဘူးပြီးတော့ရာသီလာတဲ့အချိန်မှာပို့ပြီးတော့ပုံမှန်ချိန်တက်တာပို့ပြီးတကိုယ်ရည်တန်ရှင်းမှုရှိမှုရေးကြီးတယ်ပေါ့နော်တကိုယ်ရည်တန်ရှင်းမှုရှိဖို့ရေးကြီးတဲ့အတွက်ရေပုံမှန်ချိုးပါခေါင်းပုံမှန်လျှော်ပါလုံးဝခေါင်းလျှော်လိုက်လို့တစ်ခုခုဖြစ်သွားမှကြောက်ပြီးတော့ပေါ့နော်မလျှော်တာမျိုးမလုပ်ပါနဲ့လို့လည်းပြောကြတယ်ပေါ့ဒါပေမဲ့အဲ့လိုမျိုးအမပြောတိုင်းမှာတော်တော်များများမိန်းကလေးတွေကပြန်ပြောတယ်ပေါ့နော်သူတို့ခေါင်းလျှော်ရင်ဘယ်လိုဖြစ်သွားတာတကယ်ကြုံရတာပေါ့နော်အဲ့ဒီတော့ကလည်းအချက်လက်ရှိပါတယ်သူကအဓိကခေါင်းလျှော်တာကြောင့်မဟုတ်ရာသီဥတုအေးတာကြောင့်ပေါ့နော်ဒီရာသီဥတုအေးတဲ့ရာသီဥတုပေါ့အရင်အေးတဲ့ရာသီဥတုပေါ့အထူးသဖြင့်ဒီနောက်နိုင်ငံတွေမှာဆို winter လို့ခေါ်တယ်သူတို့ဆောင်းရာသီတွေအရန်ပြင်းထန်တယ်လေအဲ့လိုအရန်အေးတဲ့ရာသီဥတုဆိုလို့ရှိရင်အဲ့ရန်အေးတဲ့ရာသီဥတုကအမားတို့ခန္ဓာကိုယ်ရဲ့ဒီသွေးသားလက်တန်းမှုဟော်မုန်းပေါ့မှာတော့လွှမ်းမိုးမှုရှိတယ်အဲ့လိုလွှမ်းမိုးမှုရှိတဲ့အတွက်ကြောင့်လို့ရာသီဥတုအေးတဲ့အချိန်မှာဆိုရင်အမျိုးသမီးတွေရာသီလာတာဒီအရန်ကြိုက်ခဲတာတို့ပို့ကြတာအများကြီးဆင်းတာဒါမှမဟုတ်တချို့ကျတော့ပို့တိုးပြီးထိန်သွားတာအဲ့လိုအမျိုးမျိုးဖြစ်နေရှိတယ်ပေါ့နော်အဲ့တော့ခုနရေချိုးခေါင်းလျှော်လို့ဖြစ်တာမဟုတ်အေးလို့ရာသီဥတုအေးလို့ရာသီဥတုကြောင့်အေးလို့ဖြစ်တာအဲ့တော့အမအကြံပေးချင်တာကရာသီလာချိန်မှာတစ်ခုခုများဖြစ်မလားဆိုပြီးတော့လေခေါင်းလျှော်ရေမချိုးတာမျိုးမလုပ်ပါနဲ့ခေါင်းလျှော်ပါရေချိုးပါဒါပေမဲ့နေပွင့်တဲ့အချိန်ပေါ့နော်ညနေဆောင်းမှာတော့မနေ့အစောကြီးအရင်အေးတဲ့အချိန်မဟုတ်ဘဲနဲ့နေပွင့်တဲ့အချိန်မှာရေချိုးခေါင်းလျှော်ပါပြီးတော့အကယ်ရန်အေးတဲ့အချိန်ဆိုလို့ရှိရင်တော့ဟိုပါပေါ့နော်ရေနည်းနည်းလေးနဲ့ချိုးတာမျိုးရေနည်းနည်းလေးနဲ့လည်းခေါင်းလျှော်တာမျိုးပြီးတော့ခေါင်းလျှော်ပြီးရင်လည်းရေမြန်ချအောင်လုပ်ပြီးခန္ဓာကိုယ်နည်းနည်းထွေးထွေးနေတာမျိုးအဲ့လိုမျိုးအားအကျဉ်းပြုစင်ပါတယ်ဟုတ်အခုအမရှင်းပြတော့အဓိကကတော့တက်တက်ရှင်းရှင်းနေတော့နေရမယ်ဒါပေမဲ့လူတန်းရှင်းနေတဲ့အချိန်မှာလည်းနည်းထွေးဖြစ်နေဘူးပေါ့နော်အဲဒါနဲ့ပတ်သက်ပြီးတော့ဒီမှာခုနကအမပြောရတဲ့အထက်မှာလည်းပါတယ်ဒီရာသီဥတုအေးတဲ့ခါကြလို့ရှိရင်ကြိုက်ခဲတာတွေကပို့ပြီးတော့ဖြစ်တတ်တယ်ပေါ့နော်ညီမဆိုတဲ့တစ်ခါလေးဖြစ်တာမျိုးရှိတယ်ရာသီလာတဲ့အချိန်မှာကိုကတမန်တလဲမှာဖြစ်တနေရာမှာဘာအကာအကွယ်မှမပါပဲထိုင်လိုက်တယ်လို့အဲ့လိုမျိုးဆိုရင်ခန္ဓာကိုယ်တစ်ခုလုံးကကြိုက်ခဲတာကိုခံစားလာရတယ်ပေါ့နော်အဲ့ဒီလိုမျိုးကြိုက်ခဲတာကိုခံစားရတဲ့အခါမှာဘယ်လိုမျိုးနီးလန်းနေနဲ့တက်တာအောင်လုပ်လို့ရနိုင်တယ်မှာနားတော့အမပြောရဲမှာအစားတောက်ထဲမှာဓာတိလာကြိုက်ခဲတာကိုနည်းနည်းအခုညီထောက်ပြရတဲ့အစားတောက်တွေတော့ပါတယ်နော်ဗီတာမင် C တို့ပိုတက်ဆီယမ်ကျွေးရတဲ့အစားတောက်တို့ပြီးတော့နောက်တစ်နည်းလုပ်လို့ရတာ exercise ပေါ့သူကဓာတိလာတဲ့ခါကျရင်တော်တော်များများလုံးဝ exercise မလုပ်တော့ရပ်လိုက်ကြတယ်အိမ်မှာအင်းအောင်ပြီးတော့လေအားလည်းနေနေဆိုတော့ဒီကြတယ်နော်အဲ့လိုမဟုတ်ပါဘူးသူကအရန်ပြင်းပြင်းနဲ့မဟုတ်ဘဲနဲ့ပုံမှန်ဒီလေ့ကျင့်ခန်းလုပ်တယ်ဆိုလို့ရှိရင်ဒီလေ့ကျင့်ခန်းထွက်လာတဲ့လေ့ကျင့်ခန်းလုပ်လို့ထွက်လာတဲ့ဟော်မုန်းတွေပြီးတော့လို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့ခါကျရင်သွေးလက်တန်းလို့အားကောင်းတယ်ပေါ့နော်ပြီးတော့ဒီ muscle တို့ဒီကြွက်သားတွေဖြေလျှော့စီတယ်ပေါ့နော်ဒီ fat တွေကြောင့်မို့လို့သူကရာသီလာတဲ့အချိန်မှာပုံမှန်လေ့ကျင့်ခန်းလုပ်ခြင်းအပြင်ဒီရာသီလာချိန်ကြိုက်ခဲတာဘိုက်နာတာအရောက်လာတယ်သူကတက်တာစီတယ်ပေါ့နော်အဲ့တစ်ခုလုပ်လို့ရတယ်ပြီးတော့နောက်တစ်ခုလုပ်လို့ရတာအရန်ကြိုက်တာခဲတာဆိုးတယ်ဆိုလို့ရှိရင်ကျတော့ဒီရင်သွေးအိတ်ပေါ့နော်ရင်သွေးအိတ်ကိုဒီမတို့တက်အိမ်ပေါ်ဖိုက်ပေါ်မှာတင်လာလို့ရတယ်အဲ့ဒါမှမတက်တာဘူးအရန်ကိုဆိုးတယ်ဆိုလို့ရှိရင်တော့ဒီဆရာဝန်ပြပြီးတောက်လို့ရတဲ့စီးလေးရှိပါတယ်ဒီ idea ကလည်းအများကြီးအထောက်အကူပြုတယ်ပေါ့နော်။ဘာဖြစ်ဆိုတော့ညီမတို့လည်းပြောရရင်လူကြီးမိဘတွေကြတော့ရာသီလာတဲ့ကိစ္စကိုမိန်းကလေးအနေနဲ့နည်းနည်းဖုံးကွယ်ထားခြင်းတဲ့အရာမျိုးလေးရှိခဲ့ကြတယ်။ဘာလုပ်ရမလဲ။ဘာစားတော့ဒီစားရမယ်ဆိုတော့အရင်ကမသိခဲ့ဘူးပေါ့။ကိုမပြောပြတဲ့တစ်ခါကျတော့ဘယ်လိုမျိုးတက်တာအောင်နေရမလဲ။ရေချိုးတာရောခေါင်းလျှော်တာရောဆိုတော့ဘယ်လိုမျိုးမီးစနစ်လေးနဲ့နေရမယ်ဆိုတော့သိသွားတယ်ပေါ့နော်။အဲ့တော့ဒီလိုမျိုးပဲညီမတို့လူကြီးမိဘတွေဂျားထဲမှာဖြစ်လူငယ်တွေဂျားထဲမှာပဲဖြစ်နည်းနည်းဒွိဟဖြစ်เสียအကြောင်းအရာလေးတစ်ခုပေါ့နော်အဲ့ဒါလေးကကြတော့လေမင်းကလေးတွေရာသီလာတယ်ဒီလာတဲ့ရာသီသွေးကညစ်ပတ်တယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်တချို့တွေဆိုလို့ရှိရင်ဘယ်လောက်ထိအောင်ပြောလဲဆိုတော့အနေရများတဲ့အထိပါပြောကြတာမျိုးကြားဘူးလေမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဟာအမှန်လားတကယ်ပဲညစ်ပတ်တာတကယ်ပဲအနေရများတာလားဆိုတာလည်းသိချင်ပါရာသီသွေးဆိုတာလေငါတို့တိမ်နေကနေပြီးတော့ဒါခလေးတယောက်ကိုသူကရာသီသွေးဆိုတဲ့ဟာဒီပြန်ရှင်းပြမယ်ဆိုလို့ရှိရင်တော့ခလေးတယောက်ဖြစ်ဖို့အတွက်တိမ်ထဲမှာအစင်းနဲ့သူကအိမ်လေးတိဆောက်ထားတာတော့ဒါပေမဲ့ခလေးလေးမလာတဲ့အခါကျတော့သူကဒီတလားတော့ငါသူကပေါ့နော်ငါအာဟာရပေးစရာခလေးမရှိတော့ဘူးဆိုတော့ပြိုကျပြီးသွေးဆင်းတာပေါ့နော်သွေးဆင်းတာဖြစ်တဲ့အတွက်ကြောင့်ဒီတိမ်ကထွက်တဲ့သွေးဒီရာသီသွေးဒီအမတို့ခန္ဓာကိုယ်တခြားနေရာထွက်တဲ့သွေးပေါ့နှာခေါင်းကထွက်တဲ့သွေးပဲဖြစ်ဖြစ်ဒီနှာခေါင်းသွေးရှက်တာတွေပါရှိလေအဲ့ဒီနှာခေါင်းကထွက်တဲ့သွေးပဲဖြစ်ဖြစ်တခြားထိခိုက်တဲ့အရာတို့ခန္ဓာကိုယ်ကဘယ်နေရာပဲဖြစ်ဖြစ်ထွက်တဲ့သွေးပဲဖြစ်ဖြစ်တူတူပဲသူကထူးခြားပြီးပို့ပြီးတော့ရုံးညံသွားတယ်လို့ပို့ပြီးအနေများတယ်လို့ပို့ညစ်ပတ်တယ်ဆိုတာလည်းလုံးဝမရှိပါဘူးဒါနဲ့တစ်ချက်သတိထားပါတကိုယ်ရည်တန်းရှင်းပေါ့နော်ခဏခဏပြောသလိုပဲတကိုယ်ရည်တန်းရှင်းရာသီသွေးကကြတော့ဆင်းလာတဲ့သွေးကအမတို့ဒီနှာခေါင်းသွေးရှက်တယ်လို့တခြားနေရာသွေးထွက်တယ်လို့ချက်ချင်းတုပ်ပြီးတော့ရက်ပြန်ထုတ်လိုက်တာဆေးထည့်လိုက်တာမျိုးမဟုတ်ဘူးအမတို့ကတနေ့ကုန်ဒီ sanitary pad လို့ခေါ်တဲ့လဆင်သုံးပစ္စည်းတွေနဲ့ခံထားတာလေအဲ့တော့ကိုကတကိုယ်ရည်တန်းရှင်းမှုမရှိဘူးအဲ့ဒီလဆင်သုံးပစ္စည်းတွေကိုအချိန်တန်မလဲဘူးပုံမှန်မလဲဘူးပေါ့နော်အကြာကြီးထားတယ်ဆိုလို့ရှိရင်တော့ဘက်တီးရီးယားပေါက်သွားပြီးတော့အဲ့ရနေမှာတစ်ဆင့်မိမကိုမှုန်ဆွဲတာတို့ယောဂဝင်တာတို့စီးလက်ချောင်းပိုးဝင်တာတို့ဒီလိုမျိုးဖြစ်နိုင်တာပေါ့နော်
သူ့ရဲ့သွေးကတခြားသွေးထပ်ပို့ပြီးရုံညံ့ညင်ပတ်လိုက်ပတ်ရလို့တော့မဟုတ်ဘူးအဲ့မဲ့တကူတန်ရှင်းမှုမရှိရင်တော့အဲ့ရနေတစ်စင်ပိုးဝင်တဲ့ဟာဖြစ်နိုင်တာပေါ့နော်အခုအမလည်းပြောပြရပြီတကူကြီးဟိုလာစင်သုံးပစ္စည်းပေါ့နော်အရှင်းမှာလည်းဟိုဆီယမာကြီးရဲ့ presentation ထဲမှာပါသွားတာရှိတယ်လာစင်သုံးပစ္စည်းတွေမှာညီမတို့ဆိုငငယ်လေးကနေခုချိန်ထိရင်းနှီးတာတော့ဒီလာစင်သုံး sanitary pad ပေါ့နော် EVA တို့ပါလို့ဒီလို sanitary pad တွေပဲအခုထိလည်းသုံးနေတော့မယ်ဒါဝဲမြင်ဘူးလေခုနဆီယမာကြီး presentation ထဲမှာပြသွားတဲ့တခြားပစ္စည်းအသစ်ကလေးတွေရှိရပေါ့နော်အဲ့ဒါတွေနဲ့တူတူခုနအမပြောသလိုမျိုးဟိုတကူရင်တန်ရှင်းမှုရအောင်ဘယ်လိုမျိုးဒီပစ္စည်းတွေကိုသုံးရမလဲဘယ်လိုလဲရမလဲအဲ့ဒါတွေလည်းတစ်ချက်ပြောပြပေးပါလားမဟိုအမတို့ငယ်တုန်းကရတယ်ပေါ့နော်ညီမလေးနဲ့တူတူပဲဒီ sanitary pad ဒီ EVA လိုဟာမျိုးဒီ pad တွေပဲသိကြတာပေါ့အခုခေတ်မှာတော့ရွေးချက်တွေအများကြီးဖြစ်လာပြီเนาะတန်ပုံလိုဟာမျိုးတွေလည်းရှိတယ်ပြီးတော့ menstrual disc တို့ menstrual cap တို့ပြီးတော့လို့ရှိရင်ပြန်လျှော်ပြီးပြန်သုံးလို့ရတဲ့ menstruation panty ပေါ့เนาะဒီမှာ period panty လို့လည်းထွက်လာတယ်ပေါ့เนาะသူကဘယ်ပစ္စည်းသုံးအရေးကြီးဆုံးကအဲ့ခုနအမထပ်ပြောသလိုပဲတန်တန်ရှင်းရှင်းနဲ့သူ့ရဲ့ဒီလမ်းညွှန်ချက်တိုင်းပေါ့เนาะဟို instruction တိုင်းကိုတိတိကျကျလိုက်နာဖို့ပေါ့ဥပမာဆိုလို့ရှိရင်အမတို့ဒီပုံမှန်အမတို့သုံးနေကြ menstruation pad တွေတန်ပုံလို့ဆိုရင်4နာရီကနေ8နာရီခြားတစ်ခါလဲဖို့လဲရမယ်ပေါ့เนาะအထူးသဖြင့်တန်ပုံဆို8နာရီခြားပို့ပြီးလုံးဝထားလို့မရတော့ပုံမှန်လဲဖို့အရေးကြီးတယ်မလဲလို့ရှိရင်ခုနအမပြောတဲ့အတိုင်းပဲဟိုသွေးတွေအောင်ပြီးတော့ပိုးတွေဝင်လာတာမျိုးဖြစ်နိုင်တာပေါ့เนาะပြီးတော့နောက်တစ်ခုကဒီ menstrual disc တို့ menstrual cap တို့ပေါ့ menstrual disc တို့ menstrual cap တို့ဒီလေသူ့ရဲ့ဒီထုတ်လုပ်တဲ့သူကပေးထားတဲ့လမ်းညွှန်ချက်ပေါ့เนาะ manufacturer instruction တိုင်းကိုသူကကြတော့ပို့တက်ဖို့ပါလိုအပ်တယ်ပုံမှန်ဆေးဖို့လည်းလိုအပ်တယ်ပြီးတော့တစ်လားနဲ့တစ်လားကြာမှာသူပြန်ပြန်သုံးရတာဖြစ်တဲ့အတွက်ကြောင့်ပို့တက်ဖို့လိုအပ်တယ်ပြီးတော့သူကဒီပတ်တီကိုပြင်မှာထားတာမဟုတ်ဘူးအဲကိုထည့်ရတာဖြစ်တဲ့အတွက်ကြောင့်ဒီသုံးနည်းလမ်းနဲ့မှန်ဖို့တော့မျိုးပါပေါ့နော်အဲ့တော့သူကဟိုသုံးတဲ့ခါတိုင်းလဲတဲ့ခါတိုင်းမှာတတိကျကျလက်ကိုဒီချာစီနဲ့တန်ရှင်းရေးလုပ်မယ်သူ့ရဲ့လမ်းညွှန်ချက်တိုင်းပို့တက်ဖို့လိုပေါ့နော်ဒါဆိုတော့ဘာမှပြဿနာမရှိဘူးပြီးတော့နောက်ဆုံးကpanty ပေါ့panty ဆိုလို့ရှိရင်လည်းသူ့ရဲ့ဒီ manufacturer instruction တိုင်းကိုတိတိကျကျ short ဖို့မယ်ပြီးတော့ direct ဆန်းလိုက်ပေါ့နော်နေရာအောက်မှာလှမ်းမယ်ဆိုလို့ရှိရင်ကတော့အဓိကတန်ရှင်းရေးပေါ့တန်ရှင်းရေးကိုကပုံမှန်ကောင်းကောင်းလုပ်တွေ့ရဘယ်ပစ္စည်းမဆိုစိတ်ချတုံတုံသုံးလို့ရတယ်ပေါ့နော်အခုဒါအမရှင်းပြသွားတဲ့ဟာထဲမှာတော့ဒီ menstrual disc နဲ့ cap ကနေလွယ်လို့ရှိရင်ကျန်တာအကုန်လုံးတော့တစ်ခါပတ်တီရလွယ်ခြားတဲ့အကုန်လုံးတော့တစ်ခါသုံးပါတော့ဒီ menstrual disc နဲ့ cap ပေါ့အဲ့ဒီဟာတွေကိုညီမတို့သုံးပြီးတော့ထုတ်တယ်ပြီးလို့ရှိရင်ရိုးရေဖြစ်ထောင်းလို့ရှိရင်လည်းရိုးရေမှာဆိုရင်ညီမတို့တန်ရှင်းတာမတန်ရှင်းတာဆိုတာရှိတာညီမတို့မြင်ရဘူးပေါ့နော်ဒီလိုရိုးရေနဲ့စေးပြန်သုံးတဲ့ခါကျရင်အန်ဒီရှိနိုင်လားမသူကလေဟို menstrual disc ကကြတော့သူကဟိုသူ့ရဲ့ instruction ကပေါ့ဒီ menstrual cap တို့ဘာလို့ကကြတော့သူကဟိုဈားထဲမှာသုံးနေရင်ပြည့်သွားလို့ရှိရင်ငါတို့ကအိမ်ထဲမှာတုံပြီးတော့ရေလေးဆေးပြီးသွားလို့ရှိရင်ပြန်သုံးရတယ်ပေါ့ဒါပေမဲ့တစ်ခုနဲ့တစ်ခုတစ်လားနဲ့တစ်လားကြာတိုင်းတဲ့ခါကျတော့ပိုးတိချာတက်ရတယ်ညဘက်ကနောက်တစ်ရက်မသုံးရင်ပိုးတိချာတက်အဲ့လိုမျိုးလေးတွေရှိကြတာပေါ့နော်အဲ့တော့ဟိုဒါကတော့လေဟိုအဲ့လိုမျိုးသုံးလို့ရတယ်ဆိုတာကိုယ့်ရဲ့ကိုဆေးတဲ့ရေပေါ်လဲမူတည်တာပေါ့အကယ်၍ထားပါတော့ကိုသွားလိုက်တဲ့အိမ်သားကိုအဲ့လိုတုံပြီးပြန်ဆေးတဲ့ရေကဟိုမတန့်ရှင်းတဲ့ရေသူပြဟိုအရန်ကြီးတက်တဲ့ပတ်ဝန်းကျင်ဒီတော်တော်မတန့်တဲ့ရေမျိုးကနဲ့အဲ့လိုကျင်းအောင်လေးပဲကျင်းပြန်ထည့်ဆိုတာဒါပိုးဝင်နိုင်တာပေါ့အဲ့လိုမဟုတ်ဘဲနဲ့ဟိုကိုသုံးတဲ့အိမ်သားကိုသွားတဲ့အိမ်သားဒီပြန်ဆေးတဲ့ဟာအားကြတော့တန့်ရှင်းတယ်ဆိုလို့ရှိရင်တော့ဟိုဒါမှမဖြစ်เสียအကြောင်းမရှိပေါ့ပြီးတော့ menstrual cap ဆိုလို့ရှိရင်တော့ရေကိုပဲစိတ်ပြီးကိုယ့်ရဲ့လက်ကိုစိတ်ပြီးကြအဓိကလက်ကိုတေးချဆေးမှာလက်ကိုတေးချဆေးရမှာလက်ကိုတေးချဆေးမယ်ပြီးတော့လက်သေးရှည်ထားလို့လက်သေးရှည်တွေမရှိနေဘူးပေါ့နော်လက်ကိုတေးချဆေးမယ်လက်ကိုတေးချပိုးတက်မယ်ဆိုရင်တုံတန်ရင်တော့သူကဟိုတိတ်ပြီးတော့ဘေးထွက်ဆိုချင်မရှိတာများတယ်ပြီးတော့ဒီပတ်ဝန်းကျင်ကိုလည်းတော့ environmentally safe ဖြစ်တယ်လို့ပြောကြတာပေါ့နော်အဲ့မဲ့ခုနလိုတန်ရှင်းရေးကို view မဆိုင်ပဲနဲ့လက်ညှင်းပတ်နဲ့ပဲထည့်မယ်ဆိုလို့ရှိရင်ကတော့ဘယ်လောက်ပဲရှည်တန်းပိုးဝင်နိုင်တဲ့ chance ဖြစ်တာပေါ့ဒီကတော့တကူကြီးတန်ရှင်းမှုပေါ့နော်လက်တန်ရှင်းမှုပဲဟုတ်တယ်အတိုင်းနဲ့ပတ်သက်ပြီးတော့အခုလည်းအများကြီးသိသွားပြီပေါ့နော်ညီမတို့ဘာတွေပြောင်းလဲပြီးတော့ရွေးချယ်လို့ရလဲဘယ်လိုမျိုးတွေပြောင်းလဲပြီးတော့အသုံးပြုလို့ရလဲဒါပတ်ဝန်းကျင်အောင်လည်းဘယ်ပစ္စည်းလေးတွေဆိုလို့ရှိရင်တော့ပို့ပြီးထောက်ကူပြုလဲဆိုတာသိသွားပြီဆိုတာကျေးဇူးအများကြီးတင်ပါတယ်မှာနောက်ထပ်မျိုးတစ်ခုကတော့လေဒီဟာလည်းနည်းနည်း hit ဖြစ်တဲ့မျိုးပေါ့နော်ညီမတို့အမြဲတမ်းကြားနေရတာရှိရဲဒီလိုမျိုး social media မှာပဲဖြစ်ဒီလိုမျိုးညီမတို့တငယ်ချင်းတွေချင်းကြားရမှာဖြစ်မိန်းကလေးတွေရာသီလာတဲ့ခါကြလို့ရှိရင် mood swing လို့ခေါ်တဲ့ဒီစိတ်ကြောက်ရဲ့ဖြစ်တာမျိုးပေါ့နော်ပုံမှန်ချိန်ထက်စိတ်တူလွယ်တာဝမ်းနည်းလွယ်တာပြီးရင်ပုံမှန်ချိန်ထက်ပို့ပြီးတော့ထိခိုက်ခံစားလွယ်တာအဲ့ဒါတွေရလေဟို main ကလေးအကုန်လုံးမျိုးသမီးအကုန်လုံးခံစားရတာမျိုးလားဒီပေါ့အဲ့ဒါကျတော့အမတို့ stigma လို့ခေါ်တာပေါ့နော်ဒစိမ့်တက်တယ်ပေါ့နော်ဘာလို့ပြောမယ်ဆိုရင်တော့ဒစိမ့်တက်တယ်လို့ပဲပြောမှာပေါ့နော်သူကအမတို့ online မှာလည်းတွေ့ပါတယ်တယောက်နဲ့တယောက်စရအောင်တယ်ဆိုလို့ရှိရင်ဟဲ့မင်းကောင်မလေးကငိုလိုက်ရီလိုက်နဲ့ဘာဖြစ်နေတာဒါဒီလာနေလားမသိဘူးလေသူတို့ယောက်ျားလေးချင်းချင်းဆိုလဲစားကြတယ်ယောက်ျားလေးချင်းချင်းတောင်မှကွာဟဲ့မင်းကဓာဒီလာနေရလားဒါတော့စိတ်တက်ကြလွယ်နေအောင်ဆိုပြီးတော့နော်ဒီ
ဒီယာဒီလာတာနဲ့စိတ်ခံစားလို့ရတယ်ကိုတော့အရင်စိတ်တက်ချင်ကြရတယ်ပေါ့နော်သူကဒီအမတို့ physiology လို့ခေါ်တဲ့ဒီ hormone cycle ကိုတော့ကြည့်လိုက်မယ်ဆိုတော့ဟုတ်ပါတယ်ယာဒီလာတာဒီ hormone စုံဝင်အပြောင်းလဲဖြစ်တယ် hormone တက်ကြကြောင့်ဖြစ်တဲ့အတွက်ကြောင့်အမတို့ရဲ့စိတ်ခံစားမှုပေါ်မှာနှမ်းမှုရှိရဆိုမှန်တယ်အဲ့ယာဒီလာတဲ့အချိန်မှာ main ကလေးတွေကစိတ်တက်ကြလွယ်တယ်ငိုလွယ်တယ်ရီလွယ်တယ်ကြောက်ရက်ဖြစ်လဲတယ်စိတ်တိုးလွယ်တယ်စိတ်နှုတ်ကြတယ်ပေါ့နော်ဒါပေမဲ့လေအဲ့ဒါလူတိုင်းမှာတော့ဖြစ်တာဟုတ်တချို့ main ကလေးတွေမှာခံစားရတယ်ဒါပေမဲ့တချို့ main ကလေးတွေကယာဒီလာပြီးကြီးတာပြီးသွားတယ်ဘာမှမဖြစ်တာမျိုးလည်းဖြစ်နေတယ်အဲ့တော့အမရဲ့တကူကြီးရပြောရမယ်ဆိုလို့ရှိရင်ကတော့ယာဒီလာတဲ့ main ကလေးတိုင်းကိုစိတ်အရန်နှုတ်ပြီးအတက်ကြအရန်ဖြစ်တာပဲဆိုပြီးစိတ်တက်တာမျိုးတွေကတော့မတင်တော်ဘူးလို့ထင်ပါတယ်ဟို main ကလေးတိုင်းကဘူးမှမတူညီနိုင်မတူညီနိုင်ပေါ့နော်ပြီးတော့အဲ့လိုစိတ်တက်ခြင်းအားဖြစ်တာယာဒီလာတာဒီဟိုစိတ်တယောက်ရဲ့ဖြစ်တယ်ဆိုပြီးတော့မကောင်းတဲ့အမြင်ရစီတယ်ပေါ့နော်ဒါကြောင့်ဒီလိုစိတ်တက်တာမျိုးတော့အမကတော့ဟိုဒါ personally ပြောတာပါမတက်တဲ့လို့ပဲထင်ပါတယ် main ကလေးတိုင်းကထူးကြတယ်နော်တယောက်နဲ့တယောက်ဖွဲ့စည်းပုံနဲ့တူတည်ပြီးတော့ကွဲပြားသွားတာလေးတော့ရှိမှာပေါ့နော်အခုနောက်ဆုံးလေးကောတစ်ခုအနေနဲ့ပေါ့နော်ဒီဟာကလေဟိုညီမတို့လိုအရွယ်ပြီးလို့ရှိရင်ဒီလိုဆယ်ကျော်တက်ပဲဖြစ်ဖြစ်တက်ကြီးပိုင်းပေါ့နော်အမျိုးသမီးအရွယ်တိုင်းသိချင်ကြမယ်မိကုန်းတစ်ခုဖြစ်မယ်လို့လည်းထင်တယ်ပေါ့ညီမတို့ဒီရာသီလာတဲ့အချိန်မှာကိုယ့်ရဲ့ partner နဲ့ဒီဆက်ဆံတဲ့ခါကျရင်ကိုယ်ဝင်မရနိုင်ဘူးဆိုပြီးတော့ကိုယ်ဝင်လုံးဝမရနိုင်ဘူးဆိုပြီးတော့သိထားတယ်ပေါ့နော်အဲ့ဒါတော့တကယ်ပဲလားသူကဟိုပါပေါ့နော်ပုံမှန်ပေါ့နော်ပုံမှန်ရေဘူးရပြောရဲဆိုလို့ရှိရင်တော့မှန်တယ်ပေါ့ဘာကြောင့်လဲဆိုတော့သူကယာဒီလာရဲဆိုတာကကြတော့မျိုးကျွေတယ်မျိုးကျွေပြီးသွားမှာသူကဒီမျိုးကျွေပြီးသားမအောင်ပေါ့အဲ့တပိုးနဲ့မတူတဲ့သားမအောင်တဲ့အတွက်ကြောင့်မလို့အဲ့မှာ menstruation ဒီယာဒီကပြူပြီးတော့တွေးဆင်းသွားတယ်ပေါ့ဒါပေမဲ့သူကအများနဲ့တော့မမှန်သူကနည်းနည်းထူးခြားချက်ရှိတယ်အကယ်၍ပေါ့နော်တချို့မျိုးသမီးတွေကြတော့ယာဒီဆက်ဝင်အရန်တိုတယ်လို့ရှိတယ်တချို့မျိုးသမီးတွေကြတော့ယာဒီဆက်ဝင်ကမမှန်ဘူးဆိုတာသူတို့ကအရန်တိုလိုက်ပုံမှန်ယာဒီဆက်ဝင်ဖြစ်လိုက်မလို့ရှိရင်အရန်ရှည်လိုက်ပါပုံမှန်ယာဒီဆက်ဝင်ဆိုတာအမှ28ကိုပြောတာတချို့တွေက35ရက်မှလာတယ်တချို့တွေက28ရက်လာတယ်တချို့ကအရန်တိုတယ်လို့ရှိတယ်တချို့တွေကလုံးဝမမှန်တယ်လို့ရှိတယ်အဲ့တော့အဲ့လိုမျိုးသမီးတွေမှာဆိုလို့ရှိရင်အထူးဖြင့်ယာဒီဆက်ဝင်အရန်တိုပြီးယာဒီဆက်ဝင်မမှန်တဲ့မျိုးသမီးမှာဆိုရင်ဟိုထူးထူးခြားခြားပေါ့နော်ထူးထူးခြားခြားရှားရှားပါပါယာဒီလာတဲ့အချိန်နဲ့မျိုးကျွေတဲ့အချိန်နဲ့သွားတူအဲ့လိုတချို့ရက်ကလေးတွေမှာသွားတူပြီးရှိတယ်အဲ့လိုတူတဲ့ခါကျရင်အဲ့တော့ကိုကယာဒီလာနေတယ်ဆိုပြီးစိတ်ချလိုက်လို့ရှိရင်ကိုကမျိုးကျွေနေပြီမျိုးကျွေတဲ့ခါကျရင်တပိုးနဲ့တွေ့တဲ့ခါကျရင်မျိုးအောင်အားရမျိုးဖြစ်နိုင်တာပေါ့နော်ပြီးတော့နောက်အဲ့ထပ်ပို့ပြီးတော့ view ဆိုင်ရမယ်ဟာပေါ့နော်ထပ်တစ်ခုသတိထားမယ်အချက်ကကြတော့မိမကိုကတွေးစင်းနိုင်ယာဒီလာတာမဟုတ်အမတို့အမြဲတမ်းမှားရင်မိမကတွင်းစစ်ပြီဆိုနည်းနည်းလေးပဲလာတည်းလေးပဲလာကောင်းကယာဒီလာတယ်ပေါ့ဒီတလောက်ယာဒီလာနဲတယ်နည်းနည်းလေးပဲလာပြီးကြောက်ရုံလေးပဲလာပြီးပြီးသွားတယ်လို့ထင်တယ်တကယ်တော့မဟုတ်မိမကိုကတွေးစင်းနိုင်ယာဒီလာတာမဟုတ်ဘူးမိန်းကလေးတွေမှာမိမကိုတွေးစင်းတဲ့အချိန်ကြီးအကြောင်းအများကြီးရှိတယ်အဲ့တော့ကိုကယာဒီလာတဲ့ထင်ပြီးတော့ငါတော့ယာဒီလာနေတာပဲစိတ်ချရပြီဆိုပြီးတော့မျိုးသားနဲ့အတူနေနေလိုက်လို့ရှိရင်ကိုဝင်ရသွားတာမျိုးဖြစ်နိုင်ပါတယ်။ဒါကြောင့်မို့လို့သတိတားမယ်ဆိုလို့ရှိရင်တော့လေတော့သူယာဒီပဲလာယာဒီပဲမလားပေါ့နော်ဒီပုံမှန်ခင်မီသတိတားနည်းတွေဖြစ်တဲ့ဒီဆေးထိုးတာဆေးတောက်တာဒါမှမဟုတ်လို့ရှိရင်ဒီကုန်းလုံးသုံးတာပေါ့နော်ဒီလိုနည်းတွေနဲ့သတိတားတာစိတ်ချရစေပါမယ်ကျေးဇူးအများကြီးတင်ပါတယ်မှာအခုအမပြောရတဲ့အကြောင်းအရာတွေမှာဆိုလည်းဒီမှာခေါင်းစဉ်တွေလည်းတော်တော်စုံသွားပြီပေါ့နော်ဒီအစားအသောက်တွေပြီးလို့ရှိရင်ဒီကိုယ်ရည်တန်ရှင်းမှုရှိဖို့လိုအပ်တာတွေပြီးရင်ဒီလဆန်သုံးပစ္စည်းလေးကိုဘယ်လိုမျိုးသုံးရမလဲဆိုတာပြီးရင်ဒီသားဆက်ချာနီလန်ရောပေါ့တော်တော်များများတော့ဒီလိုမျိုးဟိုအိမ်တော်တွေမှာဆိုလို့ရှိရင်လည်းဒီနီလန်လေးကိုရွေးချယ်ကြတာတွေလည်းရှိကြတယ်ဆိုတော့လေအခုအမပြပြပေးတဲ့ဟာမှာလည်းဘုသူတလည်းအများကြီးရတယ်ညီမဒီမတငယ်ချင်းတွေနဲ့စကားပြန်ပြောတဲ့ခါကြလို့ရှိရင်လည်းကိုယ့်ဘက်ကတော့ဒီဟာလေးတွေကကိုတိသွားတော့ပြန်ပြီးတော့ပြောပြနိုင်ပြီဆိုတော့လေအမအများကြီးကျေးဇူးတင်ပါတယ်ဒီနေ့အတွက်အမလည်းဖြေခွင့်ရလို့ကျေးဇူးတင်ပါတယ်